Facebook ချောင်းရနဲ့ပေါ့နော်နန်တို့ဒီနေ့ရောင်းအားတင်းတထောင်ဝင်လို့ရပါမလားတဲ့ရောင်းအားအများကြီးဝင်လို့ရပါမလားပေါ့နော်ဒီမေးခွန်းကလူမေးများတဲ့မေးခွန်းလေးတစ်ခုဖြစ်ပါတယ်ဒါပေမဲ့ပေါ့နော်အရင်ဆုံးဒီဗီဒီယိုကိုနားမထောင်ခင်မှာပေါ့နော်ဒီငယ်ချင်းတို့နားလည်ရမှာကဒီနေ့ခက်ကပြောင်းလဲသွားပါပြီဒီနေ့နန်ပြောမဲ့အကြောင်းအရာပေါ့နော်အကုန်လုံးကအမှန်တရားပါပဲအဲ့ဒါကြောင့်ပေါ့နော်အကြီးကြီးဒီငယ်ချင်းတို့ဒီဗီဒီယိုကိုပြီးတဲ့အထိနားထောင်ခင်ဆိုရင်ပေါ့နော်ဒီနေ့ဒီငယ်ချင်းတို့ Facebook ချောင်းညာနဲ့ပေါ့နော်နန်တို့ဝင်ဝေးတင်းຢາຊິທາງຊິວິນໄດ້ເດဆိုລະກູຕັນຍັງຈົນໂຕນາແລະລັກຂັນຕົວວ່າໄດ້ແມ່ອຸມາອາພະບໍນະດີສະໄລກະກະເລີໂຈຈີ້ແມ່ຊັ້ນ15ນິດເດຊິດີແດ່ຕໍາແມ່ອອນລາຍກະນີ້ສາພີໂຕວ່າຊີບວາຍເລົ່າດາບໍນະຄູສືນລະດາຍລະດາຍບໍນະວິນວຍກະຕໍລະ3000ແນ່ອະທັດຢາຫນີດາວິນນັ້ນໂຕວ່າດີ Google ມາຊາຈີ້ໂລແລະຢາແດ່ບໍນະໂຕບໍ່ຮູ້ດີກະເລີຢາສືນໂຕວ່າອະທັດ13ນິດກະສາພີໂຕວ່າဒီဘွားရေလုတ်ခဲ့တာပေါ့နော်အခုစနစ်တနစ်ဝင်ဝင်တော့လာတန်းနဲ့ချီပြီးတော့သူကရှာနိုင်တယ်အဲ့ဒါကြောင့်ပေါ့နော်နန်တို့ဒီနေ့နားလဲရမှာကခစ်ကပြောင်းလဲသွားပါနန်ပြောပြချင်တာပေါ့နော်အကြီးကြီးဒီနေ့ကိုကလူတွေစီကိုစီးဘွားရေလုတ်ချင်တယ် audience ရွေးချင်တယ်ဆိုရင်အမှန်ကန်ဆုံးလုတ်ပေးနိုင်တဲ့အရာက Facebook ကလွဲပြီးတော့ပေါ့နော်ကြံတာမရှိတော့ပါဘူးဥပမာအားဖြစ်ပေါ့နော်နန်တို့စီမှာဒီနေ့ပစ္စည်းတစ်ခုကိုရောင်းချင်တယ်အဲ့ဒီပစ္စည်းကိုနန်တို့ကဒီနေ့ပေါ့နော် Facebook မှာကြော်ညာလုတ်တဲ့ချိန်မှာဘလောက်ထိတိကျအောင်ရွေးလေဆိုဦးမအားဖြင့်ရန်ကုန်မှာနေတဲ့မင်းကလေးပြီးတော့အဲ့ဒီမင်းကလေးကဒီအိမ်ထောင်ကွာရှင်းနေပြီးသားမင်းကလေးတို့မဟုတ်အသက်3နှစ်ကနေ5နှစ်ကလေးရဲ့အမေဟုတ်တို့မဟုတ်ဘောနော် iPhone 7 Plus တုံးတဲ့လူတို့မဟုတ်နိုင်ငံခြားကိုခဏခဏသွားလေတဲ့လူကိုနန်းတို့ကရွေးပြီးတော့ကြော်ညာလို့ရပါတယ်ဒါကြောင့်ဘောနော် Facebook ကြော်ညာကဒီနေ့နန်းတို့တံပိုးအရှိဆုံးပေါ့နော်နန်းတို့ကြော်ညာခါပြအတန်ဆုံးလုပ်ပေးနိုင်တဲ့လက်နက်တစ်ခုဖြစ်ပါတယ်ပြီးတော့အရေးကြီးဆုံးကပေါ့နော်ဒီ Facebook ကြော်ညာကိုတငယ်ချင်းတို့ကိုယ်တိုင်လုံလို့ရတယ်ဥမာအားဖြင့်ပေါ့တငယ်ချင်းတို့လက်ပေါ်မှာဒီ sniper တနက်ရှိပြီးတော့ပေါ့နော်ကိုပြစ်ချင်တဲ့လိုမျိုးပြစ်လို့ရတယ်ပြီးတော့သူများကိုပတ်ဆက်ပေးပြီးတော့ကြွားငားစရာမလိုဘူးပေါ့နော်အဲ့ဒါကြောင့်နန်းတို့ခုလောက်ပြောပြချင်တာကဒီနေ့ပေါ့နော်နန်းတို့ကိုယ်တိုင်ထက်ကိုရဲ့စီးပွားရေးကိုနားလဲတဲ့လူကမရှိတော့ပါဘူးအဲ့ဒါကြောင့်ပေါ့နော်အကြီးရဲ့ကြော်ညာလုပ်တဲ့ဆိုင်ကိုကိုတိုင်လုံနိုင်ရင်အကောင်းဆုံးပါလို့ပြောချင်ပါတယ်ဒါပေမဲ့ပေါ့နော်အကြီးရဲ့ဒီနေ့တငယ်ချင်းတို့စီးပွားရေးလုပ်တဲ့ online စီးပွားရေးလုပ်တဲ့ဒါမှမဟုတ်ကိုကကိုပိုင်အကောင့်တို့မဟုတ်ဒီ page လုပ်တဲ့ဒါပေမဲ့ဖုန်းနဲ့ကြော်ညာလုပ်နေသေးတယ်ဆိုရင်ပေါ့နော်နန်းပြပြချင်တာကဒီနေ့တငယ်ချင်းတို့ကြော်ညာလုပ်လိုက်တဲ့လူတရာထဲမှာပေါ့နော်80တော့လူကကိုရဲ့ audience နဲ့ကိုရဲ့ပစ္စည်းနဲ့မကိုက်ညီတဲ့လူဖြစ်ကောင်းဖြစ်နိုင်ပါလိမ့်မယ်ဥမလွယ်လွယ်လေးနဲ့ပြောရမယ်ဆိုရင်ပေါ့နော်အကြွေဒီနေ့တငယ်ချင်းရဲ့ပစ္စည်းကယောက်ျားလေးအုပ်စုနဲ့ပတ်သက်ပြီးတော့ပေါ့နော်တင့်တော်တယ်ပြီးတော့တော့မဟုတ်ဒီနိုင်ငံခြားခဏခဏဖြတ်တဲ့လူနဲ့တင့်တော်တယ်ဆိုရင်ပေါ့နော်အကြွေကဘုန်းနဲ့ကြော်ညာလုပ်တယ်ဆိုရင်ဥမလူတရာတွေ့တယ်ဆိုပါဆိုကိုယ့်ရဲ့ကြော်ညာကကြံတဲ့80ကကိုယ့်ရဲ့ပစ္စည်းနဲ့မကိုက်ညီဘူးမတင့်တော်တဲ့လူဖြစ်ကောင်းဖြစ်နိုင်ပါလိမ့်မယ်ဒီတော့ Facebook ကကိုယ့်ရဲ့ကြော်ညာတွေ့တဲ့လူပေါ်မှာမူတည်ပြီးတော့သူကပတ်စံကောက်တယ်အဲ့ချိန်ကျတော့ကိုယ့်ကြော်ညာကိုတွေ့တဲ့လူကကိုယ့်ပစ္စည်းနဲ့မတင်တော်ဘူးဆိုရင်ကိုယ့်ရဲ့ပတ်စံကအလကကုံရတို့လိုမျိုးဖြစ်ပါလိမ့်မယ်ဒါကြောင့်ပေါ့နော်ဒီနေ့ကွန်ပျူတာ PC ကိုတုံးပြီးတော့နန်းတို့ကြော်ညာလုပ်တာကအရေးကြီးဆုံးအရာဒီတစ်ခုပါ App Manager ကိုတုံးရမယ်ပေါ့နော်ဒါပေမဲ့ App Manager ဆိုပြီးတော့နာမည်ကြားလိုက်တာနဲ့တချို့ကခက်တယ်လို့ထင်ကြတယ်ပေါ့နော်ဒါပေမဲ့နန်းပြောပြချင်တာကဒီနေ့ကိုထက်ကိုရဲ့ဇီဝရုပ်ကိုနားလည်တဲ့လူကမရှိတော့ပါဘူးအဲ့ဒါကြောင့်ပေါ့နော်ကိုကဒီနေ့လေးလာပြီးတော့ကိုရဲ့ joiner ကိုကိုကိုတိုင်းလုံးတင့်တယ်လို့နန်းကပြောချင်ပါတယ်ဒီတော့ပေါ့နော်နန်းတို့ level check 3ခုကိုသွားကြအောင် level check number 1 the check out နန်းတို့ဒီနေ့ကပါပေါ်မှာပါ joiner မဆိုပေါ့နော်သူက AB testing ဆိုတဲ့အရာလေးရှိပါတယ် AB testing ဆိုတာကပေါ့နော်ပါကိုဆိုလို့လဲဆိုတော့ဒီနေ့အကြည့်ရနန်းတို့က joiner လုတ်လိုက်တယ်ပုံလေး5ခုလုတ်လိုက်တယ်အဲ့ဒီပုံလေး5ခုကို customer တွေပယ်ပုံကိုသဘောကျလဲဆိုတာကိုနန်းတို့စမ်းသပ်တဲ့တဘောပါတို့မဟုတ်ကြရင်ပေါ့နော်နန်းတို့ဒီနေ့ပစ္စည်းတစ်ခုရှိတယ် audience လေး5ခုရှိတယ်အဲ့ဒီအုပ်စု၄ခုကပယ်အုပ်စုကနန်းတို့ရဲ့ကြော်ညာကိုပို့ပြီးတော့စိတ်ဝင်စားလဲဆိုတာကိုနန်းတို့က AB testing လုပ်တာပါဒီနေ့ပေါ်တော့ကိုစီးပွားရေးတစ်ခုလုပ်တယ်ကြော်ညာတစ်ခုလုပ်တယ်ဘယ်သူစိတ်ဝင်စားနိုင်လဲဆိုတာကကိုမစမ်းသပ်ပဲနဲ့ကိုမသိနိုင်ပါဘူးအဲ့ဒါကြောင့်ပေါ်တော့ကိုမစမ်းသပ်ပဲနဲ့ကြော်ညာသုံးလိုက်တဲ့ချိန်မှာဗက်ဆန်ကအလကကုံနိုင်တယ်ဒါပေမဲ့ကိုစမ်းသပ်ပြီးတော့အော်ဒီအုပ်စုကကိုရဲ့ကြော်ညာကိုပို့ပြီးတော့စိတ်ဝင်စားတယ်ဆိုရင်ကိုရဲ့ဗက်ဆန်ကိုရဲ့ budget ကိုပေါ်တော့ဒီစိတ်ဝင်စားတဲ့လူအုပ်စုကိုထည့်လိုက်လို့ရှိရင်
ပို့ပြီးတော့ဘောနော်ကိုသူကတန်တဲ့ပို့ပြီးတော့ကိုရဲ့ရောင်အားဖြတ်လာနိုင်တယ်နံပါတ်1လောက်ချက်ကဘောနော်နန်းတို့ဒီနေ့ကြော်ညာမှာတုံးတဲ့ဘတ်ဆက်ဘတ်ချက်ကနန်းတို့အော်ဒီယန်နဲ့ကိုက်နေရမယ်ဆိုလိုတဲ့တဘောကဒီနေ့တငယ်ချင်းတို့ကြော်ညာလောက်လို့ရှင့်အရေးကြီးဆုံးအရာလေးတစ်ခုက frequency လို့ခေါ်တဲ့အချိန်အရေးအတွက်ပါ customer တွေကိုရဲ့ကြော်ညာကိုတွေးတဲ့အချိန်ရေအတွက်ကိုဆိုလိုပါတယ်အကြီးရဲ့နန်းပြောတာမယုံဘူးဆိုရင်ဘောနော်ကိုတတိထားကြည့်ပါဒီနေ့ကြော်ညာတစ်ခုကိုပထမဆုံးတစ်ချိန်တွေ့ရုံနဲ့ကိုပစ္စည်းဝယ်ဖူးတဲ့အချိန်ရေအတွက်ဘလောက်ရှိလဲပစ္စည်းတစ်ခုရဲ့ကြော်ညာကိုဘောနော်ချက်ချင်းတွေ့ပြီးတော့ဝယ်ဖို့ဆုံးဖြတ်ချက်ချတာကဘလောက်ထိခက်ခဲလဲဆိုတာကိုတငယ်ရှင်တို့စဉ်းစားကြည့်ပါဒါဆိုရင်ဘောနော်နန်းတို့ဒီ Pioneer Funnel လို့ခေါ်တဲ့အကြောင်းအရာကိုကြည့်ကြရအောင်တော့မဟုတ်ဘောနော်လူတယောက်ပစ္စည်းတစ်ခုကိုဝယ်ဖို့ဆုံးဖြတ်ချက်ချတဲ့အဆင့်ကိုပြောလို့ရပါတယ်ကိုယ့်ရဲ့ပစ္စည်းကိုဘောနော်မတိတဲ့အဆင့်ကနေစပြီးတော့ကိုယ့်ရဲ့ပစ္စည်းဝယ်တဲ့အဆင့်ထိပြပြီးမှပါဆလာနာကြည့်မယ်ဆိုရင်ဘောနော်ပထမဆုံးအဆင့်ကိုနန်တို့က awareness လို့ခေါ်တယ်ဆိုလိုတဲ့အတိတ်ပဲကတိရှိခြင်းကိုယ့်ရဲ့ brand ကိုဘောနော်ကိုယ့်ရဲ့ပစ္စည်းကိုမတိတဲ့လူကိုတိအောင်လုပ်မှာပါဒီတော့လူတယောက်ပစ္စည်းတစ်ခုကိုမမိဖို့အတွက်အနည်းဆုံး2ချိန်3ချိန်သူတွေ့မှရမယ်ဒီတော့ဘောနော်နန်တို့ရဲ့ကြော်ညာကိုလည်းလူတယောက်ကို2ချိန်3ချိန်တွေ့မှနန်တို့ရဲ့ပစ္စည်းကိုသူတို့ကမမိပါပါပါဖြစ်လို့လဲဆိုတော့ဘောနော် customer ကသူတို့နဲ့ရင်းနေတဲ့တို့မဟုတ်သူတို့တည်တဲ့ brand ကိုပို့ပြီးတော့ဝယ်ချင်ကြတယ်။ဥမာအဖြစ်ဒီနေ့နန်းတို့ကဖုန်းတစ်လုံးဝယ်ရမယ်။ဒီချိန်ကျတော့ဘောနော်နန်းတို့ရွေးစရာဖုန်းတစ်လုံးရှိတယ်။စေးနှုန်းချင်းတူတယ်။အရေးအတွေးချင်းတူတယ်။ဒါပေမဲ့ brand တစ်ခုကနန်းတို့တည်နေကြ Samsung ဖြစ်ပြီးတော့နောက်တစ်ခုကနန်းတို့လုံးဝမတွေ့ဘူးတဲ့ Samsung ဆိုပါဆို။ဒီချတာကတော့ဘောနော် Samsung ကိုပို့ပြီးတော့ဝယ်ကြမှာပါ။ပါဖြစ်လို့လဲဆိုတော့ကိုနဲ့ရင်းနေတဲ့ဒါကြောင့် awareness အစစ်မှာနန်းတို့လောက်ရမှာက customer တွေကိုကိုယ့်ရဲ့ညာထခတယ်လဲတွေ့အောင်လောက်ရမှာပါဒါမှကိုနဲ့ရင်းနေပြီးတော့မမိလာမယ်အကြီးရထခတယ်လဲတွေ့ပြီးရင်နောက်တစ်ဆင့်ကိုရောက်သွားမှာပါနောက်တစ်ဆင့်က interest လို့ခေါ်တယ်ပေါ့နော် interest ဆိုတာကစိတ်ဝင်စားမှုပါတဖြည်းဖြည်းနဲ့စိတ်ဝင်စားလာပြီးဆိုရင်ကိုယ့်ရဲ့ brand ပစ္စည်းကိုသူတို့ကပအကျိုးကျေးဇူးပေးနိုင်တယ်ဆိုတာကိုသိချင်လာမယ်ဒီလိုနဲ့သူတို့စိတ်ဝင်စားတဲ့အဆင့်ကနေကိုယ့်ရဲ့ brand ကိုနောက်တစ်ချိန်တွေ့ရင်နောက်တစ်ဆင့်ကိုရောက်သွားပါလိမ့်မယ်နံပါတ်3အဆင့်ကပေါ့နော်သူက consideration လို့ခေါ်တယ်ဒါကတော့ informationရှာတဲ့အဆင့်ပါကို brand ကိုစိတ်ဝင်စားလာပြီဆိုရင်ဘောနော်သူတို့ကကိုယ့်ရဲ့အကြောင်းကိုရှာပါလိမ့်မယ် review ရှာမယ်ဖုန်းခေါ်ပြီးမေးမယ်တို့မဟုတ် inbox မှာမေးမယ်ဘောနော်ဒီလိုနဲ့နောက်ပြီးတော့နောက်တစ်ဆင့်ရောက်သွားတဲ့ချိန်မှာ package အဆင့်ရောက်သွားပြီးဝယ်ဖို့ဆုံးဖြတ်ချက်ချတဲ့အဆင့်ပါဒီတော့နန်းပြောပြချင်တဲ့ lower check ကဘောနော် frequency ပါဒီတော့ဘောနော်တချို့ပစ္စည်းက3ချိန်တွေ့တာနဲ့ဝယ်တာရှိတယ်တချို့ပစ္စည်းဆိုရင်အချိန်20တွေ့မှဝယ်တာရှိတယ်ဒါကတော့ဘောနော်ကိုယ့်ရဲ့ပစ္စည်းရဲ့ tempo နဲ့ဒီစေနှုန်းပေါ်မှာမူတည်ပါတယ်ဒီတော့ဘောနော်တချို့တင်ငယ်ချင်းကပတ်စံ budget မများဘဲနဲ့ဘောနော် audience အကြီးရွေးလိုက်တဲ့ချိန်မှာကိုယ့်ရဲ့လက်ပေါ်မှာဘောနော်ငြုတ်ပြီး3000ရှိပြီးတော့ကန်တော်ကြီးကိုဆက်ချင်တဲ့တဘောမျိုးဖြစ်နေတယ်အဲ့ဒါကြောင့်ဘောနော်အရင်ဆုံးကိုကကိုယ့်ရဲ့လက်ပေါ်မှာဥမာငရုတ်ဒီ9000ပဲရှိတယ်ဆိုရင်ဒီငရုတ်ဒီ9000နဲ့ဆက်အောင်လုပ်နိုင်တဲ့ရည်ပမာဏကိုနန်းတို့ကရှာရမှာပါအဲ့ဒါမှဘောနော်ကိုယ့်ရဲ့ဒီကြော်ညာကိုရောင်းအားတစ်ခုအနေနဲ့ပြောင်းလဲနိုင်မှာပါဒါကြောင့်လွယ်လွယ်လေးနဲ့တွေးလို့ရပါတယ်ဘောနော်နန်းတို့ရဲ့ပတ်စံကနန်းတို့ရဲ့ audience နဲ့ကိုင်းနေနေရမယ်ဥမာအားဖြစ်ပေါ်တော့နန်းဆိုရင်ဒီလိုမျိုးတွက်ပါရဲ့ဥမာနန်းရဲ့ audience က5000ရွေးလိုက်တယ်ဆိုရင်ပေါ်တော့နန်းက30နဲ့စားတယ်5000ထွက်လာတဲ့ချိန်မှာဒီ5000ကနန်းတို့သုံးရမယ်budget ထဲက time weight အဲ့ချိန်ကျတော့9000ဘတ်ပေါ်နန်းတို့က USD နဲ့ပြောင်းမယ်ဆိုရင်1600လောက်ကျတယ်ပေါ့နော်နန်းတို့မြန်မာငွေနဲ့တွက်မယ်ဆိုရင်30000လောက်ကျတယ်အဲ့ဒါကိုတောင်မှပေါ့နော်လူ9000ကိုတစ်ချိန်တွေ့စီချင်တယ်ဆိုရင်နန်းတို့30000ဆိုတဲ့ budget ရှိရမယ်ဒီတော့ဒီ30000မရှိဘူးဆိုရင်နန်းတို့ audience ဘယ်လောက်ထိရွေးရမှာလဲဆိုတာကိုနန်းတို့ကတွက်ချက်ရမှာပါဒီတော့ပေါ့နော် Facebook ကြော်ညာလောက်တဲ့သူအများစုကပါအမားကိုမားကြလဲဆိုတော့နန်းတို့ဒီနေ့ကိုယ့်ရဲ့ budget နဲ့ကိုယ့်ရဲ့ audienceကမကိုက်ညီဘူးပေါ့နော်အဲ့ဒီချိန်ကျတော့ကိုကရောင်းအားကကိုထင်တယ်လို့မဖြစ်တာတို့မရောင်းနိုင်တာတို့ဖြစ်တတ်ကြပါတယ်နံပါတ်3လောက်ဝက်ချက်ကပေါ့နော်နန်းတို့ဒီနေ့ content အကြောင်းအရာပါဒီနေ့ကြော်ညာကဘလောက်ကောင်းနေပါစီပေါ့နော်ကိုရဲ့ content ကိုရဲ့ကြော်ညာစာ video ပဲဖြစ်ဖြစ်ပုံပဲဖြစ်ဖြစ်ကောင်းနေရမှာပါအကြီးရွေးပေါ့နော်ဒီနေ့နန်းတို့ရဲ့ content ကိုကားတစ်စီးနဲ့နိုင်ရှင်မယ်ဆိုရင်ပေါ့နော် Facebook ကြော်ညာကိုနန်းတို့ကစီးနဲ့နိုင်ရှင်လို့ရပါတယ်အကြီးရွေးဒီနေ့တငယ်ချင်းတို့ကားကမကောင်းဘူးဆိုလိုတဲ့သူကပုံမလာတာတို့ကြော်ညာသာမကောင်းတာတို့ဗီဒီယိုမကောင်းဘူးဆိုရင်ဘောနော်နန်းတို့ဒီနေ့စီဘလောက်ပဲထည့်ခဲ့ Facebook ကြော်ညာဘလောက်ပဲပတ်စံတုံးပြီးကြော်ညာပါစေနန်းတို့ရဲ့ဒီရောင်အားကဖြစ်မလာအောင်ခရီးမရောက်ဘူးဘောနော်ဒီတော့ဘောနော်အရင်ဆုံးကိုကြော်ညာမလောက်ခင်မှာ content ကိုအရင်
song kong ang lo ya ba me. The chu so yam bon no nan ga tat tat li pyo pya a kyi yue khon tan le kong de Facebook jaw nya le lout tat de kong de so yin a kyi yue yang a ma phit de bu so yin bon no ko ya pyet si bon ma mu ji ba de ko ya pyet si ma kong mu lo pyo lo ya ba de bon no a la chang di ni ko ga jaw nya lout tat niya ma bon no frequency ga a ti ga ja de me ko ya si bwa ye a twet so yin ko ya pyet si product ga a ti ga ja ba de di ro bon no the chu pyet si kong de de nge chin content kong de de nge chin nao song di Facebook jaw nya ko le la chin de so yin bon no nan do a khu ma sh la ma ye ni ma khwa me tin tan le de khu shi ba de tu ga Facebook จอญาโกบ่เนาะอติสิทธิ์จ๊ะๆตูก็เล่ลาเตียนอยู่နိုင်ဖို့လုပ်ပေးထားပါတယ်ဗောနော Objective ဆက်ခုပါတယ် AB testing ပါတယ်ဗောနော်ပြီးတော့နန်တို့ဒီ marketing လုပ်နိုင်ရဲ့ custom audience တို့ look alike audience တို့ထည့်ထားပေးပါတယ်အကြည့်ရွေးဗောနော်စိတ်ဝင်စားတဲ့တင်ရင်ချင်းတွေဆိုရင်နန်တို့ဒီနေ့ promotion ရှိတဲ့ address အမြန်ဆုံး inbox ကိုဗောနော်ဆက်သွယ်နေမြန်လို့ရပါတယ်လို့နန်ကပြောချင်ပါတယ်ဒီနေ့ကတော့တလောက်ပါပဲမင်္ဂလာပါ